ဒီလိုမျိုးမဲနေတဲ့မျက်နှာကိုပေါင်းတင်ထားသလိုဖြစ်အောင်လုပ်မှာပါခင်ဗျာလူရှင်တော်များတိုးပတ်ရိုက်တာလို့ဖွေးလောင်လုပ်မှာပါခင်ဗျာဖိုင်ဒီမှာလေယာအဲ့ရူလိုက်ပါတယ်လေယာအဲ့ဘောကနေယူလိုက်ပါတယ်ပြီးရင်ကြော်ဒီမှာဖိုးတောင်းကလာကိုအဖြူပါခင်ဗျာအဘောကအဖြူဖြစ်ရပါမယ်ဒါလေးကိုဒီလှည့်လို့ရပါတယ်အဖြူလေးပါပြီးရင် ကျွန်တော်တို့ဒီအောင်ပုတ်ပါမယ်ခင်ဗျာဒီမှာဘရက်စတူကိုအပြည့်ပုတ်လိုက်ပါပါခင်ဗျာတရားရခိုင်နှုန်းနဲ့ကိုပုတ်လိုက်ပါပါကျွန်တော်ပုံကြီးချက်ပါမယ်မျက်နှာကိုလူရှင်တော်တွေတိုးပတ်ရိုက်သလိုမင်းသမီးတွေကြွေမိတ်ကပ်လိမ့်သလိုမဲသေးနေတဲ့မျက်နှာကိုအယောင်လက်လာအောင်လုပ်ပါပါခင်ဗျာလွယ်ပါတယ် ကျွန်တော်တို့ခက်မြန်မြန်ပါပဲထုံးစံတိုင်းပါပဲနီလန်းကိုပြတာပို့ပါကိုဖွေးခြင်းတဲ့နေရာလေးတွေပေါ့ခင်ဗျာခင်ဗျာလေဝင်းညံ့မဲနေမှာရရှိသေးတယ်လေဝင်းမှာပို့ရမှာပါခင်ဗျာအဲ့ညင်ညင်လေးပို့ပါပြီးရင်တော့ကျွန်တော်ဒီမှာမုတ်ပါခင်ဗျာဘလန်ဒီမုတ်ကိုနော်မယ်ကိုကျွန်တော်တို့ကဆော့လိုက်ပြောင်းလိုက်တာပါခင်ဗျာဒီမှာ ဖွေးဥသွားပါခင်ဗျာမျက်နာတော့အဲ့တော့ကျွန်တော်ဒီနေရာလေးတွေကိုပဲနည်းနည်းပြင်ပါမယ်ကျွန်တော်ဒီလက်ရှိဟာကိုကွန်ထရိုးအီးနဲ့ကျွန်တော်တို့အလေယာပေါင်းလိုက်တာပါခင်ဗျာပြီးရင်နောက်ထပ်လေယာအသစ်ယူပါတယ်ခင်ဗျာဒီတစ်ခါတော့အဖြူကိုပုံတင်မဲ့ဒီမှာအနက်ကိုပေါ်တင်ပါတယ်ခင်ဗျာဒီဘယ်ပိုဂရမ်ကလာဒီမှာအနက်ဖြစ်အောင်လုပ်တာပါခင်ဗျာဒီမှာအပေါ်ကအနက်ဖြစ်အောင်လုပ်လိုက်တ
di ma nene wa twa de ni ri o nene pyan pop pe lai tha ba khmyar ya khong le ri bo khong do set ne ma jin nai sai hni lo sai jai hni bi ba khmyar bo si di o that shot ba me lo le shot ba me khmyar Yes, lady will lend a chill out. Bow like by the command. Beyond daylight, not OB Pierre, like command. General Edloom, you now quit needle, Jack Lolo Yava, the command. I don't know history, any Giba, my command. Window, Emma. History, you need like Bada, Mula Boma, made the Nidaba, Tagaku, now so, be like that Boma, command. Pull long, the downy body, to make that lane to the Lubabe. Young Giba, command, low Giba.